ကဲဗီဒီယိုလေးလည်းမတင်တာကြာပြီဆိုတော့မနေ့ကမှဂုံစင်းလိုက်တဲ့ဘားရန်စကင်နဲ့ဗီဒီယိုလေးတင်မယ်နော်ပထမဆုံးအနေနဲ့တော့ငိုင်းဆုံးတော့ကြည့်ပါရဲ့မကြည့်ပါနဲ့မှတီးသွားပြီဒုတိယအနေနဲ့မှငါပတ်သွားတော့တယ်ဆိုပြီးလူကကြိုသွားပြီးလို့ဒါမှစကီး1ပြီးပြီး80မိနစ်နဲ့နေရပိတ်ထိုးလိုက်တာအမှသူတီးသွားပြီအဲ့တော့ငါတောက်တလေးပါလို့နောက်တစ်ခါလည်းလူကြွလည်းငါ့ကိုမတင်လို့လာတဲ့မှာငါစကီး2နဲ့မှအုံနေနဲ့ဝင်ပြီးတော့တိတ်ပေးလိုက်တယ်အဲ့ကောင်တီးရောအမှမကြည့်ပါဖလီကာတုံးပြီးတော့စကီး2မရှိရမကြည့်ဘဲနဲ့ edit တွေဆောက်ထိုးလိုက်တာဟီရိုပြီးတော့ရတော့ပါတယ်ဒါပေမဲ့ငါဘလို့တက်လို့တက်သွားမှန်းငါလည်းမသိနိုင်ဘူးအမှလည်းတော့ကွာအမှစကိုင်းမြေချာကြိုးကျေးဇူးတွေမှာဟီရိုကလေးရအမှလည်းမှာဇီကွမ်းမလိုက်နေတာနဲ့အမှငါတို့မှာဇီကွမ်းမလည်းလုံးချွေစောနဲ့လှုပ်လိုက်တယ်အမှပင်းကူမှာတီးသွားရောငါလည်းပြန်တီးပါရဲ့လို့ကြည်လူအမှလည်းစကီး2အမှ edit မိတွေပေါင်းနဲ့စကိုင်းမြေချာထဲပြီးငါလည်းမရဘူးအမှမရတဲ့ဆိုငါလည်းအကုန်လုံးလိုက်တော့တယ်အဲ့ဒါလည်းငါမရပါဘူးဂျေဇူးအမှမှာစကီး1စကီး2ဆိုပြီးထိုးလိုက်တာငါလည်းမရပါဘူးနောက်ရရကွာမစကိုင်းပြည်ဆိုင်နဲ့သူ့နေမှာစကေးတူအဲ့မှာဆောက်တလွယ်တွေ့နေမှာငါမှာဒီပွဲလုံးပိုင်းအောင်ဆောက်တလွယ်ရေကိုင်းနေရမဲ့အလူကျော်စကေးတူစကေးဝတ်ရသွားရင်နောက်ဆုံးတော့လင်းရှုံးသွားပါရဲ့ကျေးဇူးအားလုံးကျေးဇူးတင်ပါတယ် follow လေးလုပ်ပေးကြပါအောင်အသေးလေးပြီးတော့ပါအောင်အားလုံးကျေးဇူးတင်ပါတယ်